အီရန်နိုင်ငံရှီတောင်ပိုင်းချက်ပါဟာစိတ်ကမ်းမြို့ရဲထဏာကျုပ်ပြင်ပမှာဒီဇင်ဘာလ6ရက်နေ့ကအသေးခံကာဗုံခွဲမှုနဲ့တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးတော့လူနှစ်ဦးသေဆုံးခဲ့တယ်လို့သိရပါဗယ်ကာဗုံပေါက်ကွဲမှုဖြစ်ဖြစ်ချင်မှာပဲတနတ်သမားတွေကရဲထဏာကျုပ်ကိုဝန်စည်းဖို့ထပ်မံစ조사ခဲ့တာကြောင့်လုံခြုံရေးတပ်ဖွဲ့ဝင်တွေကပိတ်တပ်လိုက်တယ်လို့အီရန်သတင်းတွေကဖော်ပြခဲ့ကြပါဗယ်ဒေသဆိုင်ရာမနက်ဆယ်နာရီမှအခင်းဖြစ်ပွားခဲ့တာဖြစ်ပြီးချက်ပါဟာမြို့ရဲ့အုပ်ချုပ်ရေးမှရန်ဒဲဘမ်မရီရဲ့အဆိုအရလူအများပြတန်ရရှိခဲ့တယ်လို့လည်းသိရပါဗယ် ပောက်ဝဲမှုကအရင်ပြနေတဲ့အတွက်အနီနာကအစအဦးအများစုမှန်နေ क्वे သွားကြကြောင်းနဲ့ဘေးနာကအဆိုင်ကန်ပိုင်ရှင်နဲ့အမျိုးသမီးနဲ့ကလေးတွေအပါအဝင်လမ်းသားလန်းလာတွေတန်းပြင်းထန်တဲ့ရရှိခဲ့သောအုတ်ချုပ်မှုကပြောပါလေချက်ဘာဟာမျိုးကပါကစ္စတန်နယ်ဆက်အနောက်ပိုင်း60%กว่าမှာတရှိပြီးတော့ဆွန်နီမွတ်စလင်ဘလူးချီလူမျိုးများစုနေထိုင် ਆਂ မျိုးလည်းဖြစ်ပါတယ်တနာသမားရေတွက်ကိုယ်တော့တိတိကျကျမသိရသေးပါဘူးအခင်းဖြစ်တဲ့အချိန်မှာရဲစခန်းနဲ့မှရှိနေရတဲ့ဆိုတော့ မျိုးကန်တအူးကကာပုံးပောက်ကွဲပြီးရနောက်တနတ်သမားကရဲစကန့်ကိုတိုက်ခတ်ခဲ့ကြောင်းနေ့အဲ့ဒီမှာ7မိနစ်ကတ်ပြန်လှန်ပြစ်ခတ်မှုဖြစ်ပွားခဲ့ကြောင်းပြောပါရည်အီရန်သတင်းဝက်ဘ်ဆိုက်ခုမှာတော့တိုက်ခတ်မှုတွေအတွင်းဒရန်ရတ်28ဦးရှိရဲ့လို့ဖော်ပြခဲ့ပါရည်ချက်ဘာဟာမျိုးအားပါကစ္စတန်ခြေဆိုက်ဘလူးချီခွဲထွက်ဧတမတွေနဲ့ဆွန်နီမုစလင်အစိုးရတွေရဲ့နေဇက်ဖြတ်ကျော်တိုက်ခတ်မှုတွေဖြစ်ပွားနေရယ်ဆက်စစ်တန်ဘလူးချီစတန်ပြည်နယ်ထဲမှာရှိတာလဲဖြစ်ပါရည် လာလော့ပြပွားထားတဲ့တိုက်ခတ်မှုအချို့ကိုအီဗန်အစိုးရကနာမည်ပြတ်ဆိုင်းငံ့ထားတဲ့ Army of Justice ဆိုတဲ့အကြံဖွဲအဖွဲ့ကသူတို့ရဲ့လက်ချက်လို့ဝန်ခံခဲ့ပြီးအခုနောက်ဆုံးတိုက်ခတ်မှုကတော့ဘယ်သူလက်ချက်မှမပေါ်သေးဘူးလို့သိရပါဗျာ။